Survival of the fittest, bo no win cha la ra wali tua. So chano ye portion ga ro di active immunity chaung wo chano swin wi ma phit par. So ro active immunity be chai ma sa phit de le bo no chi lai lo shin ne results when exposure to a disease organism bo no da vaccine ma po gin khit ka la lauk ka organism to khu win la de triggers the immune system to produce antibodies to that disease bo era go chano ro wa active immunity lo kho wo tong swe kae ja de bo no so ro pyan chi lai lo shin it can be acquired through natural immunity bo khuna lo infection ya twa me antibodies twat la me dilo ni ne ya nai de lo sia yu so len ya khuna byo twa de vaccine ni paw la de ka ma vaccine induced immunity so ra le paw la de so ro da le wo shin len ya pyan le diagram li ne pya ya yin no the active immunity ye aw ma chano ro wa natural process ne twa ni da shi de bo no infection win la me response ni ne antibodies thot de da da bai naw de khu ga ro artificial active immunity lo kho de a ra ga ro vaccine tho lai de antibodies twat la de bo no so ro active immunity ye aw ma chano ro wa natural shi de and then artificial shi de bo le infection တခု win လာရင်ခန္ဓာကိုယ်ဘယ်လို response လုပ်တယ်လဲဆိုရင်ဆရာကောင်ကျော်သူလည်းခုနတင်ပြသွားတယ် we have innate immunity and then adaptive immunity innate immunity ကတော့မြန်နေ within hours အတွင်းမှာသူက response လုပ်ပေးရတယ်ပေါ့နော်သူမှာပါတဲ့ cells တွေကတော့ဒီ epithelial barriers မှာရှိတဲ့ cells တွေပါတယ် phagocytes dendritic cells complements natural killer cells long lasting မဟုတ်ဘူးsustain ဖြစ်ဖို့အတွက်ကျွန်တော်တို့က adaptive immunity ထပ်ပြီးလိုအပ်တယ်ဒီ adaptive immunity လေပတ်ဖို့အတွက်ကတော့ we have to wait for days starting from the 24 hours ကနေနောက်ပိုင်းဆက်သွားရဲပေါ့နော်ဆိုတော့ဒီ adaptive immunity မှာအဓိကသွားမဲ့အဲမင်းသားပဲခေါ်ခေါ်ဇက်လိုက်ပဲခေါ်ခေါ်ပေါ့နော် T lymphocytes နဲ့ B lymphocytes ဆိုပြီးရှိတယ် T lymphocytes တွေကတော့ဒီ antigen presenting cells တွေကနေသူတို့စီကိုခေါ်ဆောင်လာပြီးရင်သူတို့က effector T cells တွေကနေတဆင့်ဒီ destroy လုပ်ဖို့ process ပဲကိုပို့ပြီးတော့အာတာတဲ့ portion ပေါ့လေ B lymphocytes တွေကတော့ခုနပြောတဲ့ active immunity ရအောင် plasma cells ကနေတဆင့် antibody ထုတ်ပေးတဲ့အခန်းကဏ္ဍမှာသူကပါဝင်တယ်ဆိုတော့ကျွန်တော်တို့က innate မှာပါတဲ့ cells တွေပါတယ်လို့ adaptive မှာ T lymphocytes နဲ့ B lymphocytes ရဲ့ role တွေကသူ့နေရာနဲ့သူတည်တည်တန်တန်တတ်တတ်မှတ်လေးရှိတာပေါ့လေဆိုတော့ပြန်ကြည့်လိုက်လို့ရှိရင် key components of active immunity မှာ cellular component တွေတော့ T ပါမယ် B ပါမယ်သူတို့ရဲ့ function တွေကိုခုနကျွန်တော်ပြောပြီးပြီ soluble proteins portion မှာတော့ antibodies ပါမယ် cytokines ပါမယ် antibodies ကကျွန်တော်တို့ကိုအထောက်အကူပြုမဲ့ကိစ္စပေါ့နော် antigens ကိုသွားပေါင်းတယ် neutralize လုပ်တယ် and then facilitate destruction of the microorganisms ကိုအတွက်ကောင်းကျိုးကိုဖြစ်စေတဲ့ပစ္စည်းပစ္စည်းအရဒါ soluble proteins တွေပါဝင်တာနောက်တစ်ပိုင်းကတော့ cytokines ဟိုတုန်းကလည်းဒီ cytokines အကြောင်းတော့ကျွန်တော်တို့ပြောဆိုဆွေးနွေးခဲ့ကြတာပေါ့လေသို့တော်လည်း covid 19ကာလမှာတော့ဒီ cytokines ဆိုတာကြီးကတော်တော်လေးကိုကြကြပြက်ပြက်သိလာတယ် cytokine storm ဆိုတာကြီးကပေါ်လာတော့ cytokine စီဒီခန္ဓာတကိုယ်အတွက်ကောင်းစေတာတွေလည်းရှိတယ်လို့ exaggerated response ဖြစ်လို့ cytokine စီ inappropriately များ act လုပ်ခဲ့ရင်လည်း
the active immunity ရဲ့ အစွန်း တစ် ဖက် ကို ရောက် သွား ပြီး တော့ damage ဖြစ် နိုင် တယ် collateral damage တွေ ဖြစ် လာ နိုင် တယ် အနေထား လေး လည်း ရှိ တယ် ပေါ့ ဒီ အကြောင်း အရာ တွေ ကို တော့ နောက် ပိုင်း မှာ ကျွန်တော် တို့ ဆက်လက် ပြီး ဆွေးနွေး မှာ ပေါ့ နော် ဆို တော့ key components of active immunity မှာ cellular နဲ့ soluble protein ဆို ပြီး component နှစ်ခု ပါ တယ် cellular component မှာ တော့ T lymphocytes နဲ့ B lymphocytes ပါ ပြီး တော့ soluble protein portion မှာ တော့ antibodies နဲ့ cytokines ပါတယ် ဆိုတာကျွန်တော်တို့ အလွယ် မှတ်သား နိုင်တာ ပေါ့ ဆိုတော့ ဒီပုံ လေး က ကျွန်တော် ဘာကို ပြကျင်တာ လဲ ဆိုတော့ vaccine တွေ မပေါ် ခင် ကျွန်တော်တို့ ရဲ့ ခန္ဓာကိုယ် က infection တခုခု ဝင် လာ ရင် ဘယ်လို response လုပ်တယ်လဲ ပထမ အဦးဆုံး initial exposure ရသွား ရင် ခန္ဓာကိုယ် က သူ့ဟာ သူ့တော့ နော် ဖျား ပေးထားတယ် ပဲ ပျော်ပျော် ပြန်ပြီး တုံ့ပြန် မှု အတွက် primary immune response ကတော့ မဖြစ် မနေ လောက်ကြရတယ် သို့တော်လေ အဲ့ဒီ မှာ ထွက်တဲ့ antibodies ကတော့ အရန်ကြီး မျောက်မျောက် များများ မထွက်သေးဘူး low affinity antibodies ပဲ ထွက်တယ် ပေါ့နော် အကယ်၍များ lifetime မှာ second time exposure or secondary exposure ရခဲ့ပြီ ဆိုရင်တော့ secondary immune response ဖြစ်ပြီးတော့ အဲ့ဒီ မှာ ထွက်တဲ့ antibodies ရဲ့ titer ကတော့ အရန် မျောက်မျောက် များများ ਨੇ effectively ချိန်မုန်းနိုင်အောင် သူက ထွက်သွားတယ် အဲ့ဒါမျိုးကို high affinity antibodies လို့ခေါ်တယ် so dinyama terminology လေးက low affinity antibodies နဲ့ high affinity antibodies initial exposure secondary exposure ဆိုတဲ့ အသုံးအနှုန်းလေးတွေ ကျွန်တော်တို့ သုံးနှုန်းလာတာ ပေါ့လေ နောက်ပိုင်းမှာတော့ vaccine တွေပေါ်လာတော့ ယောဂ အဖြစ်မခံခြင်းဘူး ငကိုတွေက ကျွန်တော်တို့က vaccination လေးပေးထားလိုက်တော့ primary antibody response နေနဲ့ ခန္ဓာကိုယ်ထဲမှာ antibody level အထိုက်အလျောက် ရနေတယ် တပြိုင်တည်းမှာပဲ memory T cells တွေကလည်း ဒါကိုမှတ်ထားတယ် အကြောင်းအကျောင်းများ natural infection ရခဲ့ပြီဆိုတာနဲ့ အဲ့ဒီ immunity က ချက်ချင်းကို ကောက်ပြီး လေပလိုက်တယ် boost လုပ်ပလိုက်တယ် လုပ်ပလိုက်တဲ့အခါမှာ ခုန ကျွန်တော် တင်ပြခဲ့တဲ့ secondary antibody response မျောက်မျောက်များများ ထွက်လာတယ် acquired immunity လို့ခေါ်တယ် ဝင်လာတဲ့ infection ကို နိုင်အောင် ကုသွားတယ် ဒါက advantages of vaccination ပေါ့နော် ကျွန်တော်တို့ vaccine တွေကြိုးထိုးထားရင် ဒီလို အာနိသင် တွေ ရတာပေါ့ ဆိုတော့ အကျမ်းမြေအားဖြင့်တော့ vaccine တွေကို blue classify လုပ်ထားလဲဆိုရင် whole agent vaccine ဆိုတာရှိတယ် subunit vaccine ဆိုတာဒါရှိခဲ့တယ်ပေါ့နော် covid the full covid 19 era ပေါ့လေ covid ဖြစ်ပြီးတဲ့နောက်မှာတော့ ညီမျိုးစုံကျွန်တော်တို့တွေ စမ်းကြရတာပေါ့ အဲ့တော့ whole agent vaccine ရဲ့ အောက်မှာမှာ သူက whole non virulent microorganisms ဆိုပြီးထပ်လာ သူ့အောက်မှာမှာ killed လုပ်ထားတဲ့ inactivated vaccine let's say rabies vaccine လို့ဟာမျိုးရှိတယ် တစ်ဖက်ကတော့ killed လုပ်ထားတာတော့မဟုတ်ဘူး weak ဖြစ်အောင်လုပ်ထားတယ် အသုံးအနှုန်းအားဖြင့်တော့ ကျွန်တော်တို့က attenuated လို့ခေါ်တယ် ဥပမာအဖြစ် measles mumps rubella vaccine ဒီလိုဟာတွေဒီ whole agent vaccine whole non virulent microorganism weaken လုပ်ထားတဲ့ attenuated vaccine အမျိုးအစားတွေမှာ ပါတယ် နောက်တစ်ပိုင်းကတော့ subunit vaccine တွေ ကျွန်တော်တို့ ထိုးနေတဲ့ hepatitis B vaccine လို့ဟာမျိုး ဒါက subunit vaccine ပေါ့နော် ဒါက long long ago တည်းက ကျွန်တော်တို့ vaccination process မှာ တည်ခဲ့ကြတဲ့ process ပေါ့လေ သို့တော်လေ covid 19 ဆိုတာကြီး ကျွန်တော်တို့ရဲ့ life တွေကို ဝင်လာတဲ့အခါမှာတော့ vaccine ပေါင်းများစွာ effectiveness ပေါ် မူတည်ပြီးတော့ ကျွန်တော်တို့တွေ စမ်းကြရတယ် အဲ့ဒီမှာ နာမည်ကျော် messenger RNA ရထုတ်တဲ့ vaccine တွေ ဥပမာအဖြစ် Moderna ရှိမယ် Pfizer ရှိမယ် ဒီလိုဟာတွေပေါ်လာတယ် non replicating viral vector ကို သုံးတဲ့ Johnson and Johnson လိုဟာမျိုး Oxford AstraZeneca ဒါကျွန်တော်တို့ ပထမ ဦးဆုံး roll out လုပ်ခဲ့တဲ့နေရာမှာ ပါတယ် and then casino ဒါကတော့ကျွန်တော်တို့ သိပ်မ သုံးပြတဲ့နေရာမှာ ပါတယ် ပေါ့နော် now technology တခုကတော့ inactivated virus ကျေပြန့်ပြန့် ကျွန်တော်တို့ တိုင်းပြည်မှာ ထိုးခဲ့ကြရတဲ့ Sinovac, Sinopharm ဒီလိုဟာတွေက inactivated virus ကို အသုံးချထားတာရှိတယ် နောက်တစ်မျိုးကတော့ protein subunit ကို အသုံးချထားတဲ့ Novavax ဆိုတဲ့ vaccine ဒါကတော့ကျွန်တော်တို့စီမှာသိပ် popular မဖြစ်ခဲ့ဘူး ပေါ့နော် ဆိုတော့ ထုတ်လုပ်တဲ့ အနေအထားပေါ်မူတည်တဲ့ စမ်းသပ်တဲ့ population ပေါ်မူတည်ပြီးတော့ base လုပ်တဲ့ technology or platform ဒီပေါ်မှာမူတည်ပြီးတော့ efficacy တွေက ကွာချားတယ်ဆိုတာကိုလည်းကျွန်တော်တို့ကတွေ့ခဲ့ကြရတယ်ပေါ့နော် ဆိုတော့ vaccine 9 က active immunity ကို induce လုပ်တယ် antibodies ကိုထုတ်ပေးတယ် သို့တော်လည်း efficacy ကတော့ it depends အခြေအနေအကြောင်းအရာမျိုးစုံပေါ်မူတည်ပြီးတော့ ကွဲပြားသွားနိုင်တယ်ပေါ့နော် let's say Moderna Pfizer ဆို efficacy က 92 93% လောက်ရှိတယ်ကျွန်တော်တို့ non replicating viral factor တွေ
vaccine ဆိုရင်တော့ 52-74% လောက်ဒီကျွန်တော်တို့ရနိုင်နေ and then inactivated sinopharm နဲ့ sinovac ဒါတွေဆိုရင်ဒီမှာကြည့်လိုက်လို့ရှိရင် 14% 77% 50% 83% အဲ့လောက်ထိ efficacy တွေရှိကြတယ်ပေါ့နော် protein sub unit ဆိုလဲထိုနည်းတူစွာပါပဲဆိုတော့ solo gene ဒါက vaccine နိုင် the antibody response ကိုလုတ်ပေးတယ် active immunity ရအောင်စွမ်းဆောင်ပေးတယ်ဆိုတော့ညာလေကိုအသုံးပြတဲ့ population ပေါ်မူတည်ပြီးတော့ efficacy တွေကွာခြားသွားနိုင်တယ်ဆိုတာလေးကိုလည်းကျွန်တော်ကဒီနေရာမှာတင်ပြခြင်းပါတယ်ဆိုတော့ဒီပုံလေးကကျွန်တော် Amsterdam ရောက်တုန်းက windmill ကြီးတွေပေါ့နော်ဘာလို့ပြလဲဆိုတော့သူက immunoglobulin ကြီးတွေနဲ့တူနေသလားလို့စိတ်ထဲမှာခံစားရတာပေါ့လေသူရဲ့လက်တံကြီးတွေကိုကြည့်လိုက်တဲ့အခါမှာဒါကြောင့်ဒါလေးကို take home message မှာကျွန်တော်ဒီပုံလေးထည့်ထားခြင်းဖြစ်ပါတယ်ဆိုတော့ active immunity ဆိုတာcontact with the pathogen or antigen it may be vaccine mo no dilo chine myo ma jano lo thot lut de antibody se thot pe de usually last for long time jaja kan ne almost lo jano thon ma de no side effects and then slow in action and provides slow relief ya lo pe de generates immunological memory lo pe de so de chang le tin pya yin jano ye prathama presentation ko yana kwin pyu ba jesus tu tin ma de kya ဆရာဟင်းရဆောင်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ the best example ကတော့ covid immunization ကိုဒီမှာ highlight လုပ်သွားတော့မကြသေးခင်ကပဲတွေ့ကြုံခဲ့တဲ့เนาะ covid outbreak ကနေပြီးတော့ကျွန်တော် immunization စီပေးတာနေเนาะပြန်ပြီးတော့ recall လုပ်ရတာပို့ပြီးတော့လွယ်နေပါတယ်အဲ့တော့ဒီ natural immunity နဲ့เนาะ vaccine induced immunity နှစ်မျိုးဖြစ်သွားတာပေါ့ဒါဆိုရင်ဘာလို့natural infection ဝင်ပြီးတော့အဲ့ဒီရတဲ့ immunity ကိုမယူဘဲနဲ့ vaccine နဲ့ activate လုပ်ပြီးတော့ immunity ကိုရအောင်လုပ်လဲဆိုတော့စောစောကဆရာဟင်းထောက်ပြတဲ့အထက်မှာเนาะ vaccination ပေးခြင်းအပြင် side effects are very negligible မရှိဘူးမဟုတ်ပါဘူးတချို့လဲ vaccine ထိုးပြီးတော့အနေငယ်ဖျားတယ်၊ကိုက်တယ်၊ခဲတယ်တချို့ဆို lymph node တွေထွက်တယ်စသဖြင့်ရှိပါတယ်အဲ့တော့ဒီလိုမျိုးရလာတဲ့ minimal side effects နဲ့ရလာတဲ့ immunity ဒီnatural infection ကြောင့်အခက်မသိရင်တိမ်မာသွားနိုင်တယ်ဆိုတဲ့ risk ကိုမယူဘဲနဲ့ကျွန်တော်တို့က vaccination process တွေပေါ်လာတာဖြစ်ပါတယ်နောက်တစ်ခုကလည်းအဲ့ဒီ vaccine တစ်ခုကထိုးထားပြီးတဲ့အခါမှာနောက်တစ်ချိန်မှာ boost လုပ်ဖို့လိုလားဆိုတော့လိုပါတယ်တချို့သော vaccine တွေဒီเนาะ months နဲ့ကြာမှလိုတယ်တချို့က years နဲ့ကြာရင်လိုတယ်အဲ့တော့ရှိနေတဲ့ primary response ကနေပြီးတော့နောက်ထပ်ထပ်ပြီးတော့တက်လာမဲ့ response rate ကို boost လုပ်ဖို့လိုပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ booster dose ဆိုတာတွေကပေါ်လာတာဖြစ်ပါတယ်အဲ့တော့ဒါလေးကတော့ကျွန်တော်တို့ active immunization နဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားသွားတာဖြစ်ပါတယ်Zifam, caring for well-being.